โพสุดเลยแต่กีดามาวเดนพ่อแม่มาวบ่ไปเลยเช่นสุดโรคีมาวทูนั่งจอสุดโรคีมาวทูอะไรเนี่ยมาเอออุลีบาเว่ป้าป้าอีบาเว่เช่นอุลีเอ๋ที่เชียงวาลีตะคุอาเลกูมีอะไรสปูติ้งพิเศษบ้างเช่นมิงลาบาเช่นเนี่ยมาบอร์ดที่อุสานที่จะเชียงวีเต็มเช่นบ้างเช่นกูเนี่ยมาตะเชียนติลีบ่เนาะเนี่ยมาเฟิร์สไทม์ตะเชียนลีปัทมาวซงอันนี้เนี่ยปริตะกูชาปยามาဖြစ်ပါတယ်အတော့ဒီလာကုံရိုက်ကူးရေးလုပ်ပြီးရတဲ့တချင်းလေးအရင်ဆုံးတင်ပါမရှင်ငူလိုက်တော့ပဲအမကိုကိုနေနေဆွဲလိုက်ကိုဆွဲလိုက်ကိုအင်းနေနေဆွဲလိုက်ကိုနေကိစ္စပြီးဆွဲအင်းကြီးဆွဲဟုတ်တယ်ဘာလုပ်တော့လဲကိုအဲ့ဘာလုပ်မင်းသွားလိုက်တော့လို့ဟုတ်ပါပါတယ်ကျွန်တော်အခုဆုံးဘာဖြစ်ရလဲအဲ့လိုမလုပ်ပါနဲ့ဘာဖြစ်ရလဲပြောတွတ်တွတ်ဝဲတွတ်တွတ်ဝဲအင်းကြီးဆွဲဆိုတာโอเคတချင်းလေးကတော့slow rock ပေါ့เนาะအဲ့တော့ pop rock ပုံစံမျိုးလေးပေါ့အဲ့လိုတချင်းလေးပါရှင်ဟုတ်ညီမ2012တည်းอ่ะပေါ့เนาะအမှန်တမ်းပြောတော့ခလေးဘွားငငယ်လေးတည်းอ่ะဒီခလေးသူသား member ဝင်အနေနဲ့ဒီအစိုးပြိုင်ပွဲတွေတရုတ်ဆောင်ပြိုင်ပွဲတွေကနေပြီးတော့တဆင်းဆင်းပေါ့เนาะလုတ်ခဲ့တယ်ဒါပေမဲ့ကြီးလာတဲ့အခါမှာဒီဆယ်တန်းအောင်ပြီးနောက်ပိုင်းကျမှဒီအမှုပညာကိုဒီဇိုင်းမမတ်ပေါ့เนาะအခြေချဖြစ်တဲ့ဒါပေမဲ့လည်းအချိန်မှာဒီကြောင်းတစ်ဖက်နဲ့တက္ကသိုလ်တစ်ဖက်နဲ့ဆိုတော့ဟိုတေချာလေးတော့မလုတ်ဖြစ်လိုက်ပေါ့เนาะအဲ့တော့အော်တရုတ်ဆောင်ပိုင်းမှာတော့နည်းနည်းအားနေသွားတယ်အဲ့တော့တချင်းပိုင်းကိုပို့ပြီးတော့ရောက်သွားတယ်ဒါပေမဲ့တချင်းပိုင်းမှာလည်းဟိုအများကြီးဟိုဟိုပါလဲပရိသတ်ကိုတေချာချပြရတဲ့အင်အားနေပြီးတော့အခုကြမှာဒါပထမဦးဆုံးပြည့်ပြည့်ပေါ့နော်စလုပ်ရတာဖြစ်ပါရဲ့ရှင်ဟုတ်โอเคပါရှင်ဘဘကြီးနဲ့ကတော့အမြဲ contact ရှိပါတယ်ဘဘကြီးကတချင်းနေဆိုတဲ့အခါကျရင်လည်းဒီကိုယ့်ရဲ့ live ဖတ်တဲ့အမျိုးအစားတွေအများကြီးရွေးပေးဖြစ်ပါပေါ့နော်ဘယ်လိုမျိုးလေးတွေလောက်ပါဘယ်လိုမျိုးလေးတွေပဲချင်းလေးဖြစ်ဆိုဒါဘယ်ပွဲမှာဘယ်လိုချင်းလေးတွေလိုက်တယ်အစားပေါ့နော်ဟိုတိုင်ပင်ပေးတယ်ဟိုတေချာလေးအကြံဉာဏ်ပေးတယ်တေချာလေးစူးစမ်းဖို့လည်းပြောပါတယ်ရှင်ဟုတ်ဘဘိုက်တချင်းတွေကတော့အခုချိန်ထိကတော့ဒါပြည့်သက်တည်းရင်ထဲမှာလည်းအရန်ကိုဟိုလေးစားအားကြရတဲ့ဒီအစိုးရကြီးတယောက်ဖြစ်တဲ့အပေါ်မှာအရန်ကိုလည်းပေါရောက်တယ်အခုနောက်ပိုင်းခေတ်လူငယ်တွေကလည်းပြန်ဆိုတာတွေကလည်းအများကြီးပေါ့နော်ကာဗာဆောင်းတွေပြန်ဆိုတာတွေရောအများကြီးရှိရယ်ပေါ့နော်ညီမကြတော့လည်းအခုပွဲတွေမှာအလုံးကအခုမောင်တူတူမဆိုရယ်အချို့တည်တဲ့သူတွေကြတော့လည်းအဦးလေးတချင်းတွေစူခိုင်းတာပေါ့နော်စူခိုင်းတော့လည်းအခုပြန်ပြီးတော့စုပ်ဖြစ်ပါတယ်ဘဘရဲ့တချင်းတွေကိုလည်းကာဗာဆောင်းတွေလုပ်ဖို့လည်းရှိပါတယ်ဟုတ်အခုကတော့ရေပန်းစားစုပ်ဖြစ်တာမမမောင်ခွန်ရင်လိုက်မှာလားဆိုတဲ့တချင်းကပို့စုပ်ဖြစ်တယ်ဒီတချင်းကကျတော့ main ကလေးဘက်မှာစူတဲ့လူလည်းမရှိဘူးလေဒီယောက်ျားလေးဘက်ကနေပြီးတော့ပဲပြန်ပြီးတော့စုတဲ့အပိုင်းလေးတွေပဲရှိတော့ညီမလေးစုရင်တော့အရန်ကိုပရိသတ်ကသဘောကျကြတယ်တောင်းဆိုကြတယ်အလိုလေးပေါ့ဟုတ်အဲ့ဒီအခုလက်တလောဆိုနေကြတဲ့ချင်တော့မမအမောင်ခွန်လိုက်မာလားတို့မိချစ်တို့အဲ့ဒါလေးလည်းကြိုက်တယ်ပေါ့နော်တခြားဟာလေးလည်းရှိရဒါပေမဲ့တချို့မူကကြတော့ယောက်ျားလေးဘက်ကနေဆိုရတဲ့မောင်စေးချောင်းသူတို့ဘာလို့ကြတော့ဒါယောက်ျားလေးဘက်ကနေဆိုရတဲ့မူဖြစ်တဲ့ပုံမှာကြတော့ရန်ရောဟိုမဆိုချင်ဘူးပေါ့နော်ဒီဘက်ပိုင်းစင်ပေါ်မှာဆိုတဲ့အခါပြစ် stage မှာပြည့်မြမြွကြွကြွလေးကြတော့ဒီမမအမောင်ခွန်လိုက်မာလားတို့ပြောမိချစ်တို့ကကြတော့ရန်ကိုလည်းမြူးတယ်ပြိတ္တကြိုက်တယ်လေတချင်းလေးတွေလည်းဖြစ်ပါရဲ့ရှင်ဟုတ်ဟုတ်ကဲ့ပါရှင်ဟုတ်ညီမဒီတရုတ်ဆောင်လောကမှာလည်းအခုမှဒါဟိုကားတွေလည်းရိုက်နေပြီဒီအဆိုပိုင်းမှာလည်းတေချာလေးပြိတ္တကိုချပြနေပြီဖြစ်တယ်အရင်တော့ကလည်းညီမမော်ရယ်အနေနဲ့စုတွေ21စုပေါ့နော်အเจ้าမှာဆိုလည်းကာရအလှမယ်အများကြီးပေါ့နော်ညီမလုတ်ခဲ့ဘူးတယ်အများကြီးဟိုနိပြတွေအနေနဲ့လည်းပြန်ပြီးတော့တင်ပေးရတာလည်းရှိတယ်ဒါပေမဲ့အခုနောက်ပိုင်းမှာကျတော့ကိုကိုနိုင်ကနေပြီးတော့ကို့အတွက်ပုံပြီးစူးစမ်းနေတယ်ပေါ့နော်အဲ့တော့ပြည်သက်တည်းကနေပြီးတော့ညီမကိုချစ်ခင်ပေးပါအားပေးပေးပါပြည်သက်တည်းချစ်ခင်အားပေးမှုကညီမအတွက်လည်းအရင်အရေးကြီးပါတယ်အဲ့တော့ကြမလို့ပြည်သက်တည်းအားလုံးလည်းစိတ်ချမ်းသာခြင်းကိုယ်ကျေးမှခြင်းနဲ့ပြည့်စုံပါစေလို့ဆုတောင်းပေးပါရှင်